နိုင်ငံရေးပါတီတစ်ခုဖြစ်တဲ့မော်ညင်ညွတ်ရေးပါတီ MUP ကကရင်ပြည်နယ်အတွင်းစည်းရုံးမယ်မော်တိုးတက်ရေးပါတီအမည်နဲ့ပါတီမှတ်ပုံတင်လျှောက်ထားတာကိုရွေးကောက်ပွဲကော်မရှင်ကခွင့်ပြုလိုက်ပြီးလို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ကရင်ပြည်နယ်ဗအံမြို့မှာပါတီရုံးချုပ်ဖွင့်လှစ်ထားတဲ့မွန်တိုးတက်ရေးပါတီကို2024ခုနှစ်ဧပြီ1ရက်နေ့ကစပြီးနိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေပုံမှာ9နဲ့အညီနိုင်ငံရေးပါတီဖြစ်မှတ်ပုံတင်ခွင့်ပြုလိုက်တာဖြစ်ပါတယ်။မွန်တိုးတက်ရေးပါတီရဲ့မှတ်ပုံတင်အမှတ်48ဖြစ်ပြီးမွန်ပြည်နယ်အတွင်းစည်းရုံးမဲ့မွန်ညီညွတ်ရေးပါတီကတော့စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်မှာတနှစ်ကျော်ပါတီမှတ်ပုံတင်လျှောက်ထားခဲ့ပေမဲ့အခုထိတော့မကြသေးပါဘူး။ပြီးခဲ့တဲ့နှစ်စန်းပိုင်းမှာစစ်ကောင်စီပြထန်းခဲ့တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေပါကန့်သတ်ချက်တွေကြောင့်ပြည်ထောင်စုတမန်လုံးစည်းရုံးမဲ့ပါတီဖြစ်ရပ်တည်ခဲ့တဲ့မွန်ညီညွတ်ရေးပါတီကပြည်နယ်အဆင့်မှတ်ပုံတင်မှုဆုံးဖြတ်ခဲ့တာပါ။မွန်ညီညွတ်ရေးပါတီဟာ2023ခုနှစ်ဖေဖော်ဝါရီနှောင်းပိုင်းမှာပါတီဆက်လက်တည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်အတွက်စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ထံလျှောက်ထားခဲ့ပေမဲ့ပါတီမှတ်ပုံတင်ကြမလာခဲ့ပါဘူး။ဒါကြောင့်စစ်ကောင်စီကျင်းပမဲ့အထွေထွေရွေးကောက်ပွဲမှာကရင်ပြည်နယ်အတွက်ဝင်ရောက်ရှင်ပြိုင်နိုင်မှုပြည်နယ်အဆင့်စည်းရုံးမဲ့ပါတီအဖြစ်မွန်တိုးတက်ရေးပါတီအမည်နဲ့ပြီးခဲ့တဲ့နှစ်ဩဂတ်နှောင်းပိုင်းမှာပါတီတည်ထောင်ခွင့်လျှောက်ထားခဲ့တာပါ။2024ခုနှစ်ဇန်နဝါရီ24မှာတော့စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကမွန်တိုးတက်ရေးပါတီကိုနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေနေဥပဒေတွေနဲ့ညီညွတ်ကြောင်းစစ်စစ်တွေ့ရှိရတဲ့အတွက်ပါတီတည်ထောင်ခွင့်ပြုခဲ့တာပါ။အဲ့ဒီကနေတဆင့်မွန်တိုးတက်ရေးပါတီဟာနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်5အရာနိုင်ငံရေးပါတီအဖြစ်2024ခုနှစ်ဖေဖော်ဝါရီ16ရက်နေ့မှာမှတ်ပုံတင်လျှောက်ထားခဲ့ပြီးဧပြီ1ရက်နေ့မှာပါတီမှတ်ပုံတင်ကျလာတာဖြစ်ပါတယ်။မွန်နိုင်ငံရေးပါတီတွေကစစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကနေနိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်ပြုထားတဲ့ပါတီတွေမှာပြည်ထောင်စုတဝန်စည်းရုံးမဲ့အမျိုးသမီးပါတီမွန်နဲ့ကရင်ပြည်နယ်အတွင်းစည်းရုံးမဲ့မွန်တိုးတက်ရေးပါတီတို့ရှိနေပါတယ်။နိုင်ငံရေးစည်ရေးအကဲခတ်တွေကတော့စစ်ပောင်ပိုကျလာတဲ့မြမနိုင်ငံရေးဟာရွေးကောက်ပွဲကျင်းပဖို့အလှမ်းဝေးနေဦးမှာဖြစ်တယ်လို့နိုင်ငံရေးပါတီတွေကလည်းစစ်ကောင်စီရဲ့ထိန်းချုပ်ကန့်သတ်မှုတွေမှာဆက်လက်ရပ်တည်ဖို့သာကြိုးပမ်းရမယ့်အခြေအနေတွေရှိနေတယ်လို့သုံးသပ်ထားကြပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့မဲစင်းရင်တွေပြေဆုံးပြီးတိုင်းပြည်တည်ငြိမ်ပြီဆိုတာနဲ့ရွေးကောက်ပွဲကိုတပြိုင်နက်မဟုတ်ရင်တော့အပိုင်းလိုက်ကျင်းပနိုင်ရင်ဆောင်ရွက်သွားဖို့ရှိတယ်လို့ပြီးခဲ့တဲ့ match လာတတိယအပတ်မှာထုတ်ပြောထားပါတယ်။